2021ခုနှစ်စစ်တပ်အာဏာသိမ်းစစ်မှာရင်းမပင်ကအကြောင်းသူတအူဟာဆယ်တန်းကျောင်းတက်လက်ဆာနဲ့ကြုံတွေ့ခဲ့ရပါတယ်ဆယ်တန်းအောင်ပြီးရင်ရဲမီဖြစ်ရဖို့ရည်ရွယ်ထားပေမဲ့အာဏာသိမ်းပြီးတဲ့နောက်ဆန္ဒပြပြည်သူတွေကိုစစ်ကောင်စီလက်အောက်ခံစစ်သားနေရဲတွေကအကြမ်းဖက်ဖြိုခွင်းတာတွေလုပ်တာကြောင့်ဒီလောက်ရတဲ့ကိုမြင်ပြီးတော့သူရဲ့ရည်ရွယ်ချက်လည်းပြောင်းလဲသွားခဲ့ရပါတယ်။ကျမဆင်းရဲပြီလို့ရှိရင်ဟိုကျမရင်မကြက်ပါကျမရင်းမိတာဖြစ်ချင်းနေတာရှင်။ဟိုဒါပေမဲ့ဒီလိုအခုအာနာတိတ်လိုက်တဲ့အချိန်ကျတော့ပြည်သူတွေဆန္ဒပြကြတယ်ဆန္ဒပြနေတဲ့အချိန်မှာဟိုဘောလက်လက်ကလက်လက်တွေနဲ့ပေါ့လက်လက်ခဲရန်နေနဲ့ဟိုကျမစိတ်ထဲမှာတွေးလာတာကပြည်သူတွေကအိတ်ချမ်းစွာဆန္ဒပြတယ်ကွ။အဲ့ဒီအချိန်မှာသူတို့ကလိုက်ကြခဲကြပြည်သူတွေကိုထုကြတဲ့အချိန်မှာသူတို့တွေကိုပြန်ပြီးတော့တော်လှန်ကျင်လာတာ။ကျမရဲ့ရင်းမကြက်တွေလည်းရက်ခဲတယ်အစိုးရစေတန်းကျောင်းသူဟာအသက်19နှစ်အရွယ်ရှိပြီးတော့စကိုင်းတိုင်းရင်းမပင်မြို့သူဖြစ်ပါတယ်။တာမန်တောင်သူမိသားစုတွေကမွေးဖွားကြီးပြင်းလာတာဖြစ်ပြီးတော့သူမရဲ့ရဲမီဖြစ်ခြင်းနဲ့ရီမှန်ချက်ပြက်ပြဲသွားခဲ့ပြီးတဲ့နောက်စစ်ကောင်စီတပ်တွေကိုတိုက်ခိုက်ပို့တာတာဆုခဲ့တာဖြစ်ပါတယ်။ဘယ်နေရာကပဲနေရနေရသူကတိုက်ပွဲဝင်ပြီပေါ့ဘယ်ဘယ်နေရာဆိုတာထက်အဝတ်ပဲရှော့ရှော့အမိမဲ့ချက်ချက်ဘယ်နေရာဖြစ်ရတယ်ဟိုကြာရနေရကနေတောင်းဝင်ယူပြီးတော့ဟိုတိုက်ပွဲဝင်သွားမယ်ပေါ့ကျမကတော့အလောက်ကြီးထိကြီးမန်းထားတယ်မိခင်ဖြစ်သူကသမီးလေးရဲ့တော်လှန်ရေးစိတ်ဓာတ်ကိုအားရကျေနပ်နေပြီးအဲ့ဒီအတွက်ကိုလည်းဖေးမှကူညီခဲ့တယ်လို့တော်လှန်ရေးလုပ်တဲ့အခါဘယ်တော့မှနောက်မဆုံနေလို့သမီးဖြစ်သူကိုအမြဲပြောဆိုသွန်သင်ပေးခဲ့တယ်လို့သမီးဖြစ်သူကဆိုပါတယ်ကျမကတော့အကြောင်းစီတယောက်ဆိုကြတော့အိမ်မှာလေယာလုပ်တယ်ပေါ့အဲဒီလေယာလောက်ပဲဟိုအကြောင်းတက်လိုက်အိမ်ပြန်လာလို့ရှင်လေယာလုပ်လိုက်ဒါလောက်ပဲကျမလုပ်ခဲ့တယ်ပေါ့အမေကတော့ဟိုလုံးဝကောက်ွက်အချင်းရှိခဲ့ဘူးเนาะအမေကိုယ်တိုင်ကကျမနေမကောင်းနေတဲ့အချိန်မှာတော့အမေကိုယ်တိုင်ကဟိုလိုက်ပြီးတော့ပေါ့เนาะဒီအခုကျမဒီတင်းတန်းနေဖွင့်နေတဲ့အချိန်ကာလမှာငါသမီးတင်းတန်းတက်ဟိုဒီလိုလိုအဖွဲစည်းတွေပေါ်နေပြီပေါ့เนาะငါသမီးတင်းတန်းတက်ဆိုကျမဟိုကျမကြောက်ခဲ့တယ်ဒါပေမဲ့အမေကတော့တက်ပေါ့ငါသမီးဘာမှဖြစ်ဘူးဟိုကိုယ်ကောင်းလာလုပ်မဲ့သူတယောက်ဘာမှမဖြစ်ဘူးလူပြောချင်ပါအဖေကတော့လုံးဝကန့်သွယ်တယ်။ငါသမီးကတော့မထည့်အောင်ပေါ့။အဖေကတော့ပြောခဲ့တယ်။ကျမတင်းတန်းတက်လို့ကျမကိုမခေါ်ချင်မခေါ်နဲ့ကြားတယ်။ဟိုလုံးဝလည်းကျမပြန်မလာဘူးပေါ့။ဒီနိုင်ငံကြီးမပြီးမနေဒီလက်လက်ကြီးကြီးမရဘူးကျမပြန်မလာဘူးဆိုပြီးတော့အင်ကိုပြောခဲ့တယ်ပေါ့နော်။တော်လိုင်းရေးတိုက်ပွဲဝင်နေကြတဲ့ PDF အဖွဲ့တွေကိုသူမရောက်ခင်မှာမင်းကလေးဖြစ်လို့အဖွဲ့တွေကလက်ခံမှာမဟုတ်ဘူး။တိုက်ပွဲတွေလည်းပေးလိုက်မှာမဟုတ်ဘူးလို့ပြောဆိုကြပေမဲ့ဒီစကားတွေကိုဂရုမမှုပဲတက်ဖွဲ့ရဲမှာဘယ်နေရာကနေဖြစ်ဖြစ်ဝင်ပါပါရစေလို့တောင်းဆိုခဲ့ရတယ်လို့လဲသူမကအခုလိုပြောပြပါတယ်မင်းကလေးဆိုတာတည်းမင်းကလေးတယောက်လို့မမြင်မဲနဲ့အဲဒီဘောဒီအာနာရှင်ကြီးကိုမလိုလားတဲ့ဟိုတကယ်ဟိုကျူးစားစားလုံးမဲ့ဟိုလူတယောက်လို့ပြည်သူတယောက်လို့ပဲမြင်မိပါကျွန်တော်ကအားနွယ်တဲ့မင်းမသားတယောက်လို့မမြင်မဲနဲ့ပေါ့နော်ဟိုသူလုံနိုင်တော့တယ်ကျွန်မသူလည်း down တနေကအထမ်းဆောင်ခြင်းနဲ့ပြည်သူတယောက်လို့တက်မှတ်ပြီးပြီးတော့ဟိုဘမို့တက်ပါတော့ကျမတောင်းဆိုခဲ့တယ်အခုတော့သူမဟာရင်းမပင်အခြေဆိုင်စစ်တဲ့နဲ့တမရော်မှာစေးတက်တာတအူးအနေနဲ့တာဝန်ထမ်းဆောင်နေပြီးတက်ဖွဲ့တွေကိုရောက်ခါစားမှလဲသူကြုံတွေ့ခဲ့ရတာတွေကိုရှင်းဖွင့်လာပါတယ်ကျမဒီတော့တဲ့ကိုစရောက်ခါစားပါတော့ဟိုအခက်ခဲတွေကတော့အများကြီးပေါ့ယောက်ျားလေးနဲ့နေရတဲ့အချိန်မှာတော့အများကြီးပေါ့နော်ကိုလည်းထိမ့်သိမ့်နေထိုင်ရတယ်ဟိုတင်းတန်းဆင်းတဲ့အချိန်မှာသူတို့ကတော့ကို့မနမတွေလိုပဲပေါ့ဆက်ဆံနေထိုင်ကြကိုကလည်းကို့စိတ်ထဲမှာလည်းကို့မနမတွေဒီချက်မှာခင်ယူချက်ချင်းတူလို့လာကြတယ်ကျမတို့ဒီလိုနဲ့ဟိုပေါ့တင်းတန်းနေဆင်းနေရှက်ချင်းအရှက်တရားကိုရှက်တတ်ပါတယ်မရှက်တတ်ဘူးမဟုတ်မင်းကလေးတောင်နဲ့ဒါပေမဲ့ကျမဟိုယောက်ျားလေးနဲ့တင်းတန်းဆင်းတဲ့အခါမှာရှက်စိတ်ကိုဘေးမှာထားပြီးတော့ပေါ့နော်ကျမတို့တင်းတန်းနေဆင်းခဲ့ရတယ်ဟိုတင်းတန်းဆင်းတဲ့အချိန်မှာပြောင်းနေတချို့ကယောက်ျားလေးကြာလို့ရှင်လေအာမလုံနိုင်နဲ့မင်းကလေးမလို့ပြောင်းရင်းပေါင်းရင်းကြရတယ်ဒါပေမဲ့အဲ့ဒီစိတ်တွေကိုကျမဘေးဖယ်ပြီးတော့ကိုခွန်အားပြောင်းပြန်ပြီးတော့စူးစမ်းပြီးတော့ဗောနော်တင်းတန်းနေဆင်းခဲ့ရတယ်အသက်19နှစ်အရွယ်မင်းကလေးတယောက်အနေနဲ့တက်ဖွဲ့ကသူ့ကိုတိုက်ပွဲတွေခေါ်သွားဖို့ဆိုတာတကယ်တော့ခရင်လာပါတယ်ဒီပေါ်မှာဘဝင်မကြသလိုခံစားနေရပေမဲ့သူမအနေနဲ့ဖြေသိမ့်နိုင်ခဲ့တယ်လို့လည်းဆိုပါတယ်ဆိုင်အားငယ်တဲ့စိတ်တော့မရှိခဲ့ပါဘူး။ဘာလို့လဲဆိုတော့ဟိုကျမကဒီချက်ကိုဝင်လာရင်ဆိုတော့ဆိုင်အားငယ်ဖို့တော့ဝင်လာတာမဟုတ်ဘူး။ဟိုကိုမလုံနိုင်လို့ယောက်ျားလေးတွေအများကြီးဒီမှာကွာယောက်ျားလေးရှိမှတိုက်ပွဲဝင်နေလို့ငါမလိုက်ရဘူး။
အဲ့လိုမျိုးတော့အဲ့ဒါမရှိခဲ့ဘူးစိတ်အားနေတာတော့သူတို့ဒါလုပ်လို့ရှင်သူတို့တခုလုပ်လို့ရှင်ကိုကသူတို့လောက်မစွမ်းနိုင်ပေမဲ့သူတို့ထက်တော့မနိုင်အောင်တော့ကိုလုံနိုင်နေဆိုတဲ့စိတ်နဲ့တော့အများတန်းအဲ့လိုမျိုးပေါ့ကိုကိုအများတန်းပြန်ပြီးတော့ခွန်အားတွေဖြစ်ဖို့အတွက်ပြန်ပြန်ပြီးတော့ပဲတွေးတော့ရတာပေါ့တွေးပြီးတော့ယောက်ျားလေးနေတော့မရှင်းပေါ့ယောက်ျားလေးနေရှင်တော့ကိုကဘယ်လိုနေနေနိုင်မယ်ဆိုတော့သိတယ်ဒါပေမဲ့ကိုရဲ့စိတ်ကဟိုသူတို့ကတော့ဒါကြီးလုံနိုင်နေတိုက်ပွဲတွေသွားတယ်ငါကတော့မလုံနိုင်ဘူးဆိုပြီးတော့လည်းထိုင်းမိုင်တွေးဝင်နေရတော့မဟုတ်ဘူးဟိုသူတို့ဒါလုပ်နေတဲ့အချိန်ကနောက်ကဘာလုပ်ပြီးမယ်ဟိုအဲ့လောက်ပဲပေါ့နော်ကျမကအဲ့လိုမျိုးတွေးဝေးတဲ့စိတ်အဲ့လိုအားငယ်တဲ့စိတ်တော့ရှိခဲ့ဘူးအခုချိန်ထိတော့သူမဟာစစ်တပ်ကအာဏာသိမ်းလိုက်ကတည်းကဖြစ်ချင်တဲ့ဇန္နာနဲ့ရီမန်းချက်တွေပြောင်းပြန်ဖြစ်ခဲ့ရပေမဲ့အဲ့ဒီကဝေးထုတ်ပြီးလိုက်တဲ့တော်လိုင်းကြီးစိတ်ကိုတော့သူမလက်လွတ်မခံခဲ့ပါဘူးဒီတော်လိုင်းကြီးမပြီးမချင်းအင်းကိုလုံးဝပြန်မလာဘူးလို့ဖခင်ကိုရတိပြက်ပြောဆိုခဲ့ပြီးကြောခိုင်းခဲ့တဲ့သူ့အဖို့တနေ့စစ်ကောင်စီနဲ့ထိတ်တိုက်တွေ့ရမယ့်တိုက်ပွဲတွေကိုစောင့်မျှော်နေရင်မပြီးဆုံးသေးတဲ့တော်လှန်ရေးတဲမှာရှိနေအောင်မှာပဲဖြစ်ပါတယ်။